လူမြောင်မကောင်းရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။လူမြောင်ချက်ပရိသတ်တွေအတွက်ဒီနေ့အင်္ဂါနေ့အစီအစဉ်များကိုစတင်ပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ပရိသတ်တွေအတွက်ဒီနေ့မှာဆိုလို့ရှိရင်လူမြောင်ရဝန်းကဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့သတင်းကဏ္ဍတွေပါဝင်လာမလဲဆိုတာကိုတော့အခုပဲစောင့်ကြည့်ပေးပါအောင်ခင်ဗျာ။လူမြောင်ချက်ပရိသတ်တွေအတွက်ဒီနေ့မှာတင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့ Glary 65မှာဂျင်ပါပြုလုပ်နေတယ်6 years collection of an art lover လို့နာမည်ပေးထားတဲ့ပကြီးပြပွဲခန်းနာကမြင်တွင်တကြံချစ်သူများအမည်ရှိ day series မိတ်ဆက်ပွဲပွင့်ညာတဘုံအေးဆောင်မိုးရဲ့ fashion book အမည်ရှိကန်နာတွဲရိုက်ကူးခဲ့သည့် photo making ကိုကျော်တော်လင်းအထွေးပုံရိပ်ပုံဖော်ခဲ့တဲ့ Hey Yan Academy ဝင်းမော်ရှယ်ရီတို့နဲ့ရိုက်ကူးခဲ့တဲ့မချစ်တိုင်ရင်သိမင်းမယ်လို့နာမည်ပေးထားတဲ့ video shooting making တို့တို့ဘာလို့လဲဆိုရဲကန်နာကိုဆက်ပြီးတော့ပရိသတ်များအနေနဲ့စုံလင်စွာနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျပရိသတ်တွေအတွက်ပထမဆုံးတင်ဆက်ပေးချင်တဲ့ပွဲခန်းတာဆိုလို့ရှိရင်တော့ Glary 65မှာဂျင်ဘာပြုလုပ်ခဲ့တဲ့ 6 years collection of an art lover ပကြီးပြပွဲပဲဖြစ်ပါတယ်ခင်ဗျ။ပကြီးချစ်အနုပညာချစ်ပရိသတ်တွေအနေနဲ့ဒီနေ့ရဲ့ပကြီးပြပွဲမှာတော့ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အနုပညာလက်ရာတွေမြင်တွေ့ရမလဲဆိုတော့အခုပဲတင်ဆက်ပေးချင်ပါတယ်။ရှုစားကြည့်ပေးပါအောင်ခင်ဗျာ။ဒီနုပညာလက်ရာများကိုမြန်နိုးတမိုးထားတဲ့ပရိသတ်များအတွက် 6 years collection of an art lover လို့အမည်ပေးထားတဲ့ပကြီးပြပွဲအခမ်းအနားတစ်ခုတင်ဆက်ပေးကြပါမယ်။အခုနုပညာမိုးကောင်းငယ်အဖွဲ့သားရောက်ရှိနေတာကတော့ရွှမင်းကြီးလမ်းမှာရှိတဲ့ Gallery 65ကိုရောက်ရှိနေတာပါ။ဒီနေ့ရဲ့ပကြီးပြပွဲရာဆိုရင်တော့ပကြီးလက်ရာများကိုချစ်မြတ်နိုးတဲ့ collector တူပါဆိုရင်သူစုဆောင်ခဲ့တဲ့ပကြီးကားရဲ့6နှစ်ပြည့်အထိမ်းအမှတ်အနေနဲ့ကျင်းပပြုလုပ်တာဖြစ်တယ်လည်းသိရပါဗျ။ဒါရင်မကသေးပဲနဲ့ပကြီးကားတွေကိုဝယ်ယူလို့တဲ့ပရိသတ်တွေအတွက်ချစ်မြတ်နိုးတဲ့ပရိသတ်တွေအတွက်ကိုလည်းပြန်လည်ပြီးတော့ရောင်းချသွားမှာဖြစ်တယ်လည်းသိရပါရဲ့ရှင်ဒီနေ့ပကြီးပြပွဲကိုတော့ Gallery 65မှာ match လ12ရက်နေ့ကနေပြီးတော့16ရက်နေ့ထိကိုကျင်းပပြုလုပ်သွားမှာဖြစ်တဲ့အကြောင်းပရိသတ်များအတွက်သတင်းကောင်းပိုင်းနဲ့အခုလိုပဲတင်ဆက်ပေးသွားမှာပါကဒီပွဲကကျမဖေစီစဉ်တဲ့ပွဲပေါ့နော်။သူကပကြီးကားကြီးစုဆောင်လာတာ။ကော်လက်တာအနေနဲ့ဆိုတော့6နှစ်လောက်ရှိပြီ။အဲနဲ့အစားတည်းကလည်းကော်လက်လုပ်နေနဲ့ပွဲလို့ပြပြီးရောင်းပြတဲ့ခါလည်းရောင်းပြတယ်။အဲနဲ့6နှစ်ပြည့်မှသူနောက်ထပ်ပွဲလေးလုပ်ချင်တယ်ဆိုပြီးဒီပွဲလေးလုပ်ဖြစ်သွားတာပါရှင့်။ပါဝင်တဲ့ပကြီးကားကြီးကတော့ပကြီးမျိုးစား3မျိုးပါတယ်။စီစည်းရဲ့ရည်စည်းရဲ့အခရိုင်လေးရဲ့။နောက်ပကြီးစီကတော့17ယောက်ပါတယ်။အမအဖေကတော့အဓိကစီစည်းသဘောကြတယ်။အဲ့တော့များတော့ပြတော့စီစည်းတွေများတယ်။ဒါပေမဲ့နောက်ပိုင်းကတော့acrylic တွေကပို့ပြီးတော့ color လောက်ရတာကောင်းနေဆိုပြီးအခုနောက်ပိုင်း acrylic လည်းပို့ပြီးဆိုပြပါအရှင်အမကိုယ်တိုင်ကတော့များသောအားဖြင့်အလို abstract တွေပို့စိတ်ဝင်စားတယ်အလိုစိတ်စားစမ်းတဲ့ပကြီးကားရရှင်အဲ့မျိုးတွေဆိုကိုခံစားခြင်းလို့ခံစားလို့ရတယ်ဟိုမျက်စိရှေ့မှာမြင်နေရတာဤထက်ပို့စိတ်ကနေပြီးတော့ခံစားပြီးတော့ဇလုံးထဲမှာဖော်မြင်ရောင်းပြီးဖော်တာအဲ့လိုမျိုးလေးကိုပို့ပြီးစိတ်ဝင်စားရရှင်အဓိကတော့ abstract တွေပေါ့ဒေါ်လာ150ကနေပြီးတော့ဒေါ်လာ1500အထိ range ရှင်မှာပဲရှိရရှင်နုပညာချက်ပရိသတ်တွေအတွက်ထပ်ပြီးတင်ဆက်ပေးခြင်းနဲ့ပွဲခန်းတာဆိုလို့ရှိရင်တော့တကြံချစ်သူများလို့နာမည်ပေးထားတဲ့ Day Album စာနယ်ဇင်းမိတ်ဆက်ပွဲကပုံရိပ်တွေပဲဖြစ်ပါတယ်။ဒီတော့ဒီတကြံချစ်သူတွေကဘယ်သူတွေများဖြစ်မလဲ။နောက်ပြီးတော့တကြံချစ်သူတွေထဲမှာဘယ်သူတွေပါဝင်သီးဆိုပေးထားပြီးတော့ဘယ်တေးသချင်းတွေကိုပါဝင်သီးဆိုထားလဲဆိုတာပရိသတ်များအခုပဲသိရှိရမှာဖြစ်ပါတယ်။ဒီတော့တကြံချစ်သူများအမည်ရှိတဲ့ Day Album စာနယ်ဇင်းမိတ်ဆက်ပွဲကိုအခုပဲကြည့်ရှုပေးကြပါအောင်ခင်ဗျာ။
။ဒီနေ့အနုပညာချက်ပရိသတ်များတို့ဒီကနေ့မှာတော့တကြံချစ်သူများလို့အမည်ပေးထားတဲ့ TVD အသက်ထွက်ရှိလာတဲ့စာနယ်ဇင်းမိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးပါမယ်။အခုအနုပညာမိုးကောင်းငယ်ဥပဒေတာရောက်ရှိနေတာကတော့ Orchid Hotel ရောက်ရှိနေတာပါ။တကြံချစ်သူများဆိုတဲ့ TV ထဲမှာဆိုရင်တင်းသန့်ရှင်၈ဦးပေါဝင်တည်ဆို့ထားပြီးတော့မြန်မာအသံစဉ်တည်တခြင်းကောင်းတွေကိုတည်ဆို့ထားရလဲဖြစ်ပါတယ်။တကြံအချင်းခါသမားလည်းမကြခင်မှာရောက်ရှိတော့မှာဖြစ်တဲ့အတွက်တကြံအငွေသက်တွေကိုစတင်ပြီးတော့ခန်းစားနိုင်မှုအတွက်တကြံချစ်သူများဆိုတဲ့ TV နဲ့ပတ်သက်တဲ့အကြောင်းအရာတွေနဲ့အတူ DVD ပုံဖော်မှုတွေကိုပါပရိသတ်များအတွက်တင်ဆက်ပေးသွားပါမယ်။ဒါကြောင့်မပရိသတ်များအားလုံးပဲဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ရှင်။ကြံချစ်သူများလို့ပြီးခဲ့တာဒါအမတို့အနုပညာရှင်တွေရဲ့ကိုစားပြုမဟုတ်ပါဘူးနုပညာရှင်အားလုံးတက်ကောနောက်ဗမာတပြည်လုံးမှာရှိတဲ့ကြံကိုချစ်တဲ့သူတွေအားလုံးရဲ့ကိုစားပြုပြီးတော့ကြံချစ်သူများဆိုတိုင်တယ်လေးပေးလိုက်တာပါတင်းရီတွေကကြတော့ကိုနနာအောင်ပါတယ်တက်ကတော်ဆန်နီပါပါတယ်ဥဝင်နိုင်ပါပါတယ်အစောရေကတော့ကိုဖို့တော့ကြကိုနန်းအောင်ကိုလက်ကိုလွမ်းအောင်ဆန်မင်းကလေးတွေကဆိုရင်ပန်းဖြူကကာအမမေလေးဆိုညမာလေးပေါ့နော်အကမှာကြတော့စူပန်ထရိုင်ရဲ့ဂျင်းနီရဲ့စူဝရီပါတယ်နောက်မေလေးနဲ့ကကာကြတို့တချင်းလေးမှာတို့ကာတို့ဆိုထားတယ်နောက်အထူးစီစဉ်ကတော့ဟိုမတချင်းလေးမှာပေါ့နော်ရှင်းရှင်းကသူကစီဝိုင်းပဲလောက်တော့မယ်ဂီတာကိုမလောက်တော့ဘူးဆိုတော့မမခေါ်တဲ့ခါကျညမာလေးကကုညီပါဆိုမတချင်းထဲမှာရှင်းရှင်းဝင်ကပေးထားတယ်ပေါ့နော်